တွေးရူအတွက်ကျက်သွန်ပြူကျက်သွန်ပြူဂါလစ်ဟာတွေးရူကိုကြာစေပါတယ်ဘလို့ကြောင့်ဆိုတာတော့မသိပါဘူးကျွမ်းကျင်သူတချို့ကဒီနေ့ကျက်သွန်ပြူဥတလုံးစားပေးဖို့ထောက်ခံပေးထားပါတယ်တချို့ကတော့600မီလီဂရမ်ဆေးတောင်ပြော့ကိုဒီနေ့4ချိန်မှ6ချိန်တောက်ဖို့ပြောကြပါတယ်အကောင်းဆုံးအကျိုးရလဒ်များရရှိဖို့အန်ထရစ်နဲ့ဖုံးအုပ်ထားတဲ့ဆေးတောင်ပြော့များကက်ဆူများကိုရွေးချယ်ပါ